ကင်းရင် မြို့သား CEO KNU အုပ်ချုပ်ရာဒေသဖြစ်တဲ့ လေးကီကော် မြို့သစ်ကို စစ်ကောင်စီ တပ်တွေက ဒီဇင်ဘာလ ဒုတိယဘက်က စတင်ပြီး အင်အားအလုံးရင်း 3ကား တိုက်ခတ်လာတဲ့ အပေါ်မှာ KNU ဘက်က ကြေညာချက် တစ်စောင်ကို ဒီဇင်ဘာလ 20ရက်နေ့ ညပိုင်းမှာ ထုတ်ပြန်ခဲ့ပါတယ် ကြေညာချက်ထဲမှာ လေးကီကော်ကလည်း စစ်ဆောင်ခဲ့ရတဲ့ ပြည်သူတွေရဲ့ အခြေအနေ လေးမပြန့်သန်းရဆုံး အဖြစ် သတ်မှတ်ပေးဖို့ တောင်းဆိုတာတွေ အပြင် စစ်ကောင်စီ တပ်သားတွေ အနေနဲ့ စစ်အာဏာရှင်ကို စွန့်ခွာပြီး ပြည်သူတွေနဲ့အတူ ယက်တည်ဖို့ စတဲ့ အချက်တွေ ပါဝင်လာတာကို တွေ့ရပါတယ် ဒီကြေညာချက်နဲ့ပတ်သက်ပြီးကရင်မျိုးသားအစည်းအရုံးကရင်ယူပြောရေးဆိုခွင့်ရှိသူဘိုဟိုနိုင်ငံကြီးတာဝန်ခံပရိုဆော်ဒိုနီကိုမြန်မာနောက်ကဆက်သွယ်မေးမြန်းခဲ့ပါတယ်ခင်ဗျာဟုတ်ကဲ့ပါပရိုခင်ဗျာလေးကီကော်မှာဖြစ်ခဲ့တဲ့တိုက်ပွဲတွေရဲ့နောက်ဆက်တွဲပေါ့နော်စစ်ဘေးရှောင်ပြည်သူတွေရဲ့အရေးကိစ္စနဲ့ပတ်သက်ပြီးထိုင်းဆိုးအကိုပရိုတို့ကရင်မျိုးသားအစည်းအရုံးကရင်ယူကပန်က
ဒီဒဇိုင်းတော်ဝင်ရွာရဲနဲ့ကလေးတက်တဲ့ပြချတဲ့ဟာမျိုးတွေအားဖြင့်နေရာမျိုးဖြစ်နေတဲ့ကြောင့်လူရောမြင်လို့မရဘူးနော်။အဲဒါပြေးသွားတော့အခုကကူးရတယ်။ဆိုတော့ထိုင်းဆိုရနေနဲ့တော့ဟိုလက်ခံထားတဲ့အပိုင်းတော့ရှိပါတယ်။ဒါပေမဲ့များရတဲ့အခါမှာကျွန်တော်တို့စိုးရိမ်မှုရှိတာတော့ဟိုတော့ဗောနော်ဒီအချို့အပိုင်းမှာဒီလိုတော့ဗော။ဟိုမတည်ငြိမ်လေးပဲနဲ့အတင်းအမှပြန်ပူတာတော့အဲ့ဒါမျိုးကတက်မှာလဲစိုးရိမ်ရတဲ့အနေအထားမှာရှိတော့ဒါမျိုးမလုပ်ဘူးတော့ကျွန်တော်တို့ပြန်ဆောင်ရမှာရှိပါတယ်။ဟုတ်ကဲ့နိုင်ငံတကာကိုအကူအညီတောင်းခံတာမျိုးလင်းရင်မပြန်တမ်းရဇုံဖြစ်သတ်မှတ်ပေးဖို့တောင်းဆိုတာမျိုးကိုလည်း KNY ထုတ်ပြန်ကြတဲ့မှာတွေ့ရတယ်ခင်ဗျ။ဒီကိစ္စနဲ့ပတ်သက်ပြီးရှင်းပြပေးပါဦးခင်ဗျာကျွန်တော်ကနိုင်ငံကိုတန်ကြတာကိုဖြစ်တယ်ဘာဖြစ်လို့ဖြစ်နေကိုစစ်ဖို့ရတော့ဟောကုရက်တီတေးရနေနေနေကကိုက35ရရှိပြီမရမနာများစီအားဖြစ်တင်လာတဲ့ခါမှာကျတော့စစ်စစ်ဖြစ်သွားလဲမြင်နေရပါတယ်အဲ့တော့ကျွန်တော်ကြည့်ခဲ့တဲ့အတွေ့အကြုံရဆိုတမ5ဘက်မှာဖြစ်ခဲ့တဲ့ဟာလဲဒါအထင်ရှားပဲလေစစ်ဘက်ဆိုင်ရာမဖြစ်ဘဲနဲ့ကျွန်တော်ရဲ့အရသာပြတ်မှတ်ကိုဖြစ်ခဲ့လာတဲ့ခါမှာကျွန်တော်သူတစ်ပြည့်ဒီကြောင်းကိုတိုက်ခိုက်တာဒီဖြစ်လာဘူးဆိုတော့ကျွန်တော်ကလပ်မှတ်ကိုတိုင်ပြီးတော့ဒါဝင်ဟိုလုံမှုယူပြီးတော့ဒီလိုခေါ်တော့တောင်းတော့เนาะလေးရင်မပြန်တန်းဆောင်ဖြစ်တာချမှတ်နိုင်တယ်ဆိုကျွန်တော်တို့သူစစ်ချင်းကြောင့်လူသူအတွက်အကောက်အွယ်ပေးနိုင်တယ်ဆိုတော့ကျွန်တော်တို့ထောက်ပြတော့ဖြစ်ပါတယ်ဟုတ်ကဲ့ပါဘုတို့ခင်ဗျာထုတ်ပြန်ကြတဲ့မှာစစ်ကောင်စီတပ်သားတွေကိုပြည်သူလူထုနဲ့ပူးပေါင်းဖို့တိုက်ထွန်းထားတဲ့အချက်တွေကိုလည်းတွေ့ရပါတယ်ဒီအချက်ကရောဘယ်လိုမျိုးလဲဆိုတာရှင်းပြပေးပါဦးခင်ဗျာဒီကိလေဒီချန်ကာလမှာကျွန်တော်တို့နိုင်ငံဒါကြုံတွေ့နေရတဲ့အနေထားပါလို့ဆိုတော့ဒီလုံးဝလည်းမလိုလားတော့ပဲနဲ့အုံကြွနေတဲ့အချိန်ကမျိုးမှာဒီလိုရန်ဟိုဒီလိုဟိုလူလူပြရတဲ့ဆန့်ကျင်တဲ့ရပ်တည်ပြီးတော့တုံးနေတဲ့အပြုံမှုတွေကစစ်ကောင်စီစက်မှရှိတဲ့တပ်ပူတပ်ဘူးတွေကစဉ်းစားဖို့လိုပါတယ်။ဒါအချိန်ကောင်းခါကောင်းတစ်ခုလို့ပဲဟိုဟိုယူဆပြီးတော့တခါပဲဟိုလူလူနဲ့ပူးပေါင်းပါလိမ့်မယ်ဆိုပို့တော့ဟိုကျိုးရှိပါလိမ့်မယ်။နောက်တစ်ချက်ကတော့သူတို့ချင်းကျွန်တော်တို့တိုင်းပြည်ကအဆိုးအဆုံးချင်းတစ်ခုကိုတက်ဆင်းနေပြီလို့ပြောလို့ရတဲ့အနေမှာရအောင်ပါလေ။သူတို့ချင်းဟိုအများပြောနေတယ်ဟိုတော့နော်။ကြဆုံးနိုင်ငံဆိုတဲ့ဒီဟာတွေကဖြစ်ကျင်းနေလာဖို့ဆိုတော့လောအပ်တဲ့အချက်လက်တွေကတော်တော်လေးပြည့်စုံနေပါပြီ။အဲဒါကြောင့်မို့ဒီဟာတွေရောရှောင်တိန်နေဖို့ဆိုရင်တော့ကျော်လွှားနေဖို့ဆိုရင်တော့ဒီစစ်ကောင်စီမှရှိတဲ့တပ်ဖို့တပ်မှုတွေဟာလူတို့နဲ့ညက်တည်ပြီးတော့တခါတည်းဟုတ်ကြဘူးနော်။ဆင်နာရှင်တွေကိုစွန့်ခွာဖို့ကဒါအချင်းကောင်းခါကောင်းနဲ့နောက်ဆုံးခွင့်တစ်ခုလို့ကျွန်တော်ပြောလို့ရပါတယ်နော်။ဟုတ်ကဲ့ပရိုတို့ KAU အနေနဲ့ပေါ့နော်စစ်တပ်ကိုနိုင်ငံရေးကနေအပီးတိုင်းစွန့်ခွာသွားဖို့ဆိုပြီးတောင်းဆိုထားတာလည်းရှိတယ်ပေါ့နော်။ဆိုတော့အဲ့ဒီအချက်လေးကိုရှင်းပြပေးပါဦးခင်ဗျ။ကျွန်တော်တို့နိုင်ငံကမိကလုစက်ကျော်ဖြစ်ပွားလာတဲ့နိုင်ငံရေးပြဿနာအကြီးအကဲကကျွန်တော်ဖက်ဒရယ်ဒီမိုကရေစီကိုဟိုစိတ်သုံးခက်လို့တာအဲ့ဒါတွေကနေပြီးတော့ဒီအရင်းပြဿနာကိုဖြေရှင်းမယ်ဆိုရင်အကြီးအကဲကြတာတော့ဖက်ဒရယ်တိုင်းပြည်ဖက်ဒရယ်ဒီမိုကရေစီတိုင်းပြည်ဒီလိုပြောရဲဆိုတာမှာအကြီးအကဲစစ်တပ်ဟာစစ်တပ်သူ့မြန်မာသူ့မှာနေဖို့လိုပါတယ်နိုင်ငံရေးမှာဝင်ဖို့ပတ်သက်ဖို့လိုပါတယ်အဲ့လိုနိုင်ငံရေးမှာဝင်ရှုပ်ပြီးဆိုရင်တော့ဖက်ဒရယ်တိုင်းပြည်ကိုဘယ်လိုမှတည်ဆောက်လို့မရနိုင်ဘူးဒီမိုကရေစီတိုင်းကိုဘယ်လိုမှတည်ဆောက်လို့မရပါဘူးအဲဒါကြောင့်မို့သူ့မှန်ဒီမနီယာမှာသူ့ရဲ့နေရာမှာပြန်ရောက်ဖို့ဆိုတာလေနိုင်ငံရေးကိုလုံးဝစွန့်ခွာပြီးတော့သူ့နေရာမှာပြန်နေမှာဆိုတော့ဒါကျွန်တော်ဖက်ဒရယ်တိုင်းပြည်တစ်ခုကိုဟိုဖက်ဒရယ်ဒီမိုကရေစီတိုင်းပြည်တစ်ခုတည်ဆောက်နိုင်ပြီဆိုတာပြောလို့ရပါတယ်ဟုတ်ကဲ့ပါပုတ္တခမယာကရင်မျိုးသားအစည်းအရုံး KNU လက်အောက်ခံတပ်မဟာတွေအားလုံးကိုပေါ့နော်ပြစ်မိတ်ပေးထားတယ်ဆိုပြီးသတင်းတွေထွက်လာတာလည်းတွေ့ရတယ်ခမယာအဲ့ဒါက KNU ချမှတ်ထားတဲ့အလုံးစုံခုခံကာကွယ်ပိုင်ခွင့်နဲ့ဘလို့ကွာခြားလိုက်ခမယာပုတ္တအနေနဲ့ပြောပြပေးလို့ရမလားခမယာအလုံးစုံကုလသမဂ္ဂပိုင်ခွင့်မတာဘလို့သဘောယူကြတယ်ဆိုတော့ကျွန်တော်တို့ကတော့ဒီလိုပဲရှိတယ်လေကြာ။ဟောဟိုဂျန်ဘွားကိုလာပြီးတော့တိုက်မှပဲထိုင်ဆောင်တော့ကုလသမဂ္ဂလာတော့ဒါရိုးရိုးလေးနားလည်ကြ။ဒါပေမဲ့ဂျန်သူရဲ့အစီအစဉ်ပြစ်ပြစ်ကြီးတဲ့ထိုင်ပြီးတော့ငတ်တုတ်ထိုင်ပြီးတော့နေကြမလားဆိုတော့အဲ့ဒါမေးစရာမျိုးရှိလာပါတယ်။ဒါကြောင့်မို့ဂျန်သူရဲ့အစီအမံဟိုပြောရည်မှန်းချက်တွေရှိတာကိုသိနေတဲ့ဒီရည်မှန်းချက်ရိုက်ချိုးဖို့ကျွန်တော်တို့မှာတောင်းဝန်လည်းရှိတယ်။အဲ့ဒါကကျွန်တော်တို့ထိုးစစ်နေပြီလို့ကျွန်တော်တို့ယုံကြည်တယ်။အဲ့ကြောင့်မို့ကျွန်တော်လက်မှာရှိတဲ့ KNL တွေတက်တယ်ကသူ့အလို့သူလောက်မှာလို့ကျွန်တော်ယုံကြည်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ဥဆောင်မှုရှိမှာသူတို့ကလည်းသူတင်တိန်လိုက်လာမှာပါ။ဟုတ်ကဲ့ပါပုတ္တခမညာအခုလိုအချိန်ပေးပြီးမြန်မာနောင်းကိုဖြည့်ချပေးတာကျေးဇူးတင်ပါတယ်ခင်ဗျာ။